အားလုံးပဲမင်္ဂလာပါခင်ဗျားတို့ကကြည့်ပေးကနေကြိုဆိုလိုက်ပါအခုကျွန်တော်မျှဝေပေးခြင်းနဲ့ဒီပညာလေးကတော့ Phyo Memory မတက်အောင်ပိတ်နည်းလေးကိုကျွန်တော်မျှဝေပေးမှာဖြစ်ပါတယ်ဒီ Phyo လေးကမသိသေးတဲ့မိတ်ဆွေအတွက်ရည်ရွယ်ပြီးလုပ်ပေးထားတဲ့ Phyo လေးပဲဖြစ်ပါတယ်မိတ်ဆွေသိချင်တဲ့အကြောင်းအရာလေးတွေရှိရင်ကျွန်တော်ရဲ့ comment မှာဖြစ်ဖြစ် chat box မှာဖြစ်ဖြစ်လာရောက်မေးမြန်းလို့ရပါတယ်ခင်ဗျာဒါဆိုရင်ကျွန်တော်တို့ Phyo Memory မတက်အောင်ပိတ်နည်းလေးကိုကျွန်တော်မျှဝေပေးဖို့အတွက်ကျွန်တော်တို့ Phyo တွေကိုတစ်ချက်ဝင်ပါမယ်ပြီးတော့ဒီမှာကျွန်တော်များပြလာတဲ့ menu လေးကိုတစ်ချက်နေပါမယ်ပြီးတော့ဒီမှာကျွန်တော်များပြလာတဲ့ memory ဆိုတာလေးကိုတစ်ချက်နေပါမယ်ပြီးတော့ဒီ message က Phyo Memory မတက်အောင်ပိတ်ဖို့အတွက်ဒီမှာကျွန်တော်များပြလာတဲ့ setting လေးကိုတစ်ချက်နေပါမယ်Okay message က all memory ဖြစ်နေဆိုရင် none ဆိုတာလေးကိုတစ်ချက်နေပေးလိုက်ပါဒါဆိုရင်တော့ကျွန်တော်တို့ Phyo Memory မတက်အောင်ပိတ်နည်းလေးအောင်မြင်ပြရဖြစ်ပါတယ်ဒါဆိုတော့ message တို့ဒီလမ်းလေးတိုင်းသုံးပြကြည့်လို့အဆင်ပြေမယ်လို့ထင်ပါတယ်ခင်ဗျာအားလုံးကျေးဇူးများတင်ပါတယ်ကျွန်တော်နောက်တဲ့ဗီဒီယိုမှာကျွန်တော်တို့ပြန်တွေ့ပါမယ်ခင်ဗျာ